အားလုံးပဲမင်္ဂလာပါကျွန်တော်က 3D သင်တန်းနေသင်နေတဲ့ Vertex Animation Studio ကတရားသင်နေဖြစ်ပါတယ်ကျွန်တော်ဒီ 3D Animation နဲ့ 3D Modeling ပေါ့နော် 3D နဲ့ပတ်သက်တဲ့ Software တွေကိုပဲသိသင့်သင်ပါတယ် Vertex Animation Studio အနေနဲ့နာမည်တက်ပြီးတော့သင်နေဆိုပေမဲ့ကျွန်တော်တယောက်တည်းသင်တာဖြစ်ပါတယ်နောက်ပြီးတော့ Vertex Animation Studio ဆိုပြီးတော့ကျွန်တော်လုပ်ထားတဲ့ animation နဲ့ effect တွေအကုန်လုံးကလည်းကျွန်တော်တယောက်တည်းလုပ်တာတွေပဲဖြစ်ပါတယ်အဲဒါဆိုတော့ကျွန်တော်ဒီ software တွေတော်တော်များများကိုလည်းတုံးတယ်ပေါ့နော် software တွေအများကြီးကိုလည်းသင်ပေးတယ်ပေါ့နော်ကျွန်တော်တက်ခဲ့တဲ့ပညာတွေကိုဒီကမြန်မာပြည်ဒီလူငယ်လေးတွေတက်အောင်တဲ့အဲဒါဆိုတော့အခုနောက်ပိုင်းမှာကျွန်တော်ဒီ Blender ဆိုတဲ့ software တစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်အခုဒီ screen မှာမြင်နေရတာဒါကျွန်တော်တို့ Blender ဆိုတဲ့ software ဖြစ်ပါတယ်ဒီ Blender ဆိုတဲ့ software ကဘာလို့သုံးလဲဘယ်လိုဘာကြောင့်သုံးလို့ကောင်းလဲဆိုတာကိုလူတော်တော်များများမသိသေးဘူးဖြစ်ပါတယ်ဥစ္စာပေါ့နော်ဒီ 3D နဲ့နှီးစက်တဲ့လူတချို့တွေတော့သိတာပေါ့ဒါပေမဲ့တော်တော်များများတော့မြန်မာပြည်ကတော်တော်များများတော့သိမကြောက်ချက်သေးဘူးအဲ့ဒါအတွက်ကြောင့်ကျွန်တော်ဒီ Blender software ကဘာတွေလုပ်လို့ရလဲဆိုတာလေးကိုကျွန်တော်တို့ကမိတ်ဆက်အနေနဲ့ကျွန်တော်ရှင်းပြပြမှာဖြစ်ပါတယ်အဲ့ဒါဆိုတော့အရင်တော့ကျွန်တော်တို့ဒီရုပ်ရှင်တွေဗီဒီယိုတွေကျွန်တော်တောက်လျှောက်လုပ်ခဲ့တယ်ပေါ့နော်အဲ့ဒီမှာအခုနောက်ပိုင်းလူကြိုက်တဲ့ဗီဒီယိုကတော့ဒီနဂါးတွေပေါ့နော်ဒီနဂါးဗီဒီယိုကြီးဆိုပါစို့နော်အဲ့ဒါဆိုတော့ဒီဗီဒီယိုတစ်ခုရလာအောင်တဲ့ကျွန်တော်တို့ကဒီနဂါးမော်ဒယ်ကိုနော်ကျွန်တော် Z brush နဲ့ဆွဲခဲ့ပါတယ်နောက်ပြီးတော့ဒီက painting တွေကိုလည်းကျွန်တော် Z brush နဲ့ painting လုပ်တယ်အဲဒီတော့ကတော့ substance painter ဆိုတဲ့ modeling model ဥစ္စာ texture painting နည်းစနစ်မပေါ်သေးဘူးပေါ့နော်အဲနောက်ပိုင်းမှာမှပေါ်လာတာဖြစ်ပါတယ်ဒီကငကားလုပ်တော့မပေါ်သေးဘူးအဲအဲ့ဒါဆိုတော့ Z brush နဲ့ဆွဲတယ်အခုနောက်ပိုင်းဆိုရင်တော့ကျွန်တော် substance painter နဲ့အရောင်တွေထည့်မယ်ပေါ့နော်နောက်ပြီးမှဆိုရင်ကျွန်တော် 3D mask ကိုထည့်မယ်ပေါ့ထည့်ပြီးတော့ကျွန်တော် animation လုပ်မယ်ပေါ့နောက်ပြီးတော့ကျွန်တော် render လုပ်တယ် render လုပ်ရင်လည်း 3D mask မှာကျွန်တော်တို့ဥစ္စာတွေလုပ်ရပါတယ် 3D mask မှာ video ဆိုတဲ့ plugin တစ်ခုထည့်ရပါတယ် 3D mask မှာ original မပါပါဘူးအဲ့ဒါဆိုတော့ video ဆိုတာသူအဲ့လိုပေါ့ software တစ်ခုလိုမျိုးတက်တက်ဖြစ်သွားတယ်ဆိုတော့ plugin ဆိုတော့နည်းနည်းလေးကျယ်ပြန့်တယ်ဆိုတော့လေနောက်သူက render engine သဘောမျိုးဖြစ်သွားတာပေါ့နော်နောက်ဒီလိုမီးတွေ effect တွေထည့်ဖို့အတွက်ဆိုရင်လည်းကျွန်တော်တို့ကဒီ 3D mask မှာနောက်တစ်ခါ pure effect ဆိုတဲ့ software လိုမျိုး plug software လို့ဒါလူတွေနားလည်အောင်ပြောတာကျွန်တော်တို့ 3D လောကမှာလို့ plugin လို့ခေါ်တာပေါ့နော် plugin ဆိုပေမဲ့သူ့ interface ကကျွန်တော်တို့ software တစ်ခုစာတော့ကျယ်ပြန့်တာဖြစ်ပါတယ်အဲ့ဒါဆိုတော့အဲ့လိုနောက်တစ်ခုနဲ့တွဲပြီးလုပ်ရတာပေါ့ညောပြီးတော့ကျွန်တော် new ဆိုပြီးတော့ composition program တစ်ခုနဲ့ဒီ asset အောက်ကအစ်စ်ရိုက်ထားရင်လည်းကျွန်တော် 3D နဲ့ပြန်ပေါင်းပြီးတော့ဒါ animation လုပ်တာဖြစ်ပါတယ်အဲ့ဆိုတော့ဒီ cut တစ်ခုရောက်တဲ့ကျွန်တော်သုံးလိုက်တဲ့ software တွေကိုကျွန်တော်ဒီမှာ list လုပ်ပြပေးမယ်ဆိုရင် list လုပ်ပြပေးမယ်ဆိုရင်နံပါတ်1เนาะကျွန်တော်တို့စလုပ်ပေးမယ်ဆိုရင်ကျွန်တော်တို့ ZBrush MN2 Substance Painter အဲ့ညမှာကျွန်တော်တို့ Photoshop ကိုလည်းထည့်လို့ရတယ်ဒါပေမဲ့ကျွန်တော်နာမည်တော့မတက်တော့သူက 3D program မဟုတ်လို့ဒါပေမဲ့ Photoshop ကလည်းမပါမဖြစ်ပေါ့နော်နောက်ကျွန်တော်တို့ 3D mask ကိုပြန်ရောက်မယ်အဲ့ ZBrush က Substance Painter တွေကိုပို့ဒါမှကျွန်တော်တို့ကအဆင့်နေအများကြီးရှိတယ်တကယ်တော့အဲ့လိုရှင်းရှင်းလင်းလင်းမဟုတ်ဘူး ZBrush ကနေ 3D mask ကိုပို့ 3D mask ကနေ Polygon ကိုကျွန်တော်တို့ရှင်းရှင်းလင်းလင်းအကွက်တွေရှင်းရှင်းလင်းဖြစ်အောင်ပြန်ရှင်းပြီးတော့ Unreal လုပ်ပြီးတော့တခါ Substance Painter တွေကိုပို့ Substance Painter ကနေ 3D Master ကိုပြန်ပို့ပြီးတော့ဒီကအရောင်တွေဓာတ်ပုံတွေကိုဒီထက်ကိုပြန်ပို့ကြားထဲမှာ Photoshop နဲ့ပြန်ဆက်အဲ့ဒါဒီအဆင့်မှာအများကြီးပဲနောက်ပြီးတော့ကျွန်တော်တို့က Render Animation ဒါ 3D Master အဓိကတော့ 3D Master နောက်ဆုံးဘယ်နေရာပဲသုံးလို့ရတယ်ဆိုကျွန်တော် Animation အဆင့်မှာဖြစ်သွားတယ်နောက် Render ကြတော့ 3D Master မှာပဲလုပ်တယ်ဒါပေမဲ့ Video နဲ့လုပ်တယ်
ဒါကျွန်တော်တို့ဒီဘလင်နာအကြောင်းကိုတည်တည်ချာချာသိအောင်လို့ကျွန်တော်ရှင်းရှင်းဝေးဝေးလေးပြောပြနေတာဖြစ်ပါတယ်နော်။နည်းနည်းရှင်းသွားရင်လည်းသိခံရပါဘူး။ဒါ 3DS Max ထဲမှာကျွန်တော်တို့ထည့်တာ။ Okay အဲ့ဒါဆိုတော့အဲ့ဒီ runner ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒါ 3D Max ဆိုတာ sorry runner မှာကျွန်တော်တို့ဒီထက်ကကျွန်တော် V ray နဲ့တော့နောက်အိမ်မှာ effect တွေပါတွေလုပ်ဖို့ဆိုရင်နောက်ထပ်ကျွန်တော်တို့အဲ့လို fume effects FX ဒါလည်းကျွန်တော်တို့ဒါ 3DS Max plugin နော်ဒီထဲမှာပဲဒါပေမဲ့ Fusion FX ရဲ့ interface ကလည်း software တစ်ခုလိုမျိုးပဲကျယ်ပြန့်တယ်အများကြီးပဲလိုရနော်ဒါဆို software တစ်ခုလိုပဲတက်တက်တက်မှတ်လို့ရတယ်ကျွန်တော်တို့ဒီမှာတင်ရင်လည်း software တစ်ခုလိုမျိုးတက်တက်ခွဲပြီးတင်တယ်အဲ့ဒါ Fusion FX ကမီးပဲလို့လို့ရတယ်ကျွန်တော်တို့နောက်တစ်ခါရေးဒီပါတွေလုပ်ရှင်လဲဆိုရင်VF flow ဆိုတာ ਨੇ တခုနဲ့ထပ်လို့ပါတယ်ဒါပေမဲ့ထားလိုက်ပါတော့ကျွန်တော်ဒီထက်မှာတော့ရေမပါတော့မပြောတော့ဘူးเนาะနောက်ပြီးတော့အကုန်လုံးကိုပြန်ပေါင်းလို့ရှိရင်ကျွန်တော်ကတော့ new ဆိုတဲ့ program တုံးတယ်ဒါဒီပြည်တွင်းမှာတော့ new တုံးတယ်လို့ရှားတယ်ပေါ့เนาะတော်တော်များများကဘာဖြစ်လဲဆိုတော့တော်တော်များများ after effect ကိုတက်တယ်အဲ့ဒါဆိုတော့ကျွန်တော်ဒီ software ဒီ plug ဒီ software အကြီးလင်းငါး6မျိုးလောက်ကိုကျွန်တော်ဝင်လိုက်ထွက်လိုက်ဟိုဘက်ပြောင်းလိုက်ဒီဘက်ပြောင်းလိုက်ဆိုတော့တကယ်တော့ error တွေအများကြီးပဲဟိုဘက်နဲ့ဒီဘက်နဲ့ပြောင်းရင်အဆင်မပြေပြန်ရွှေ့လိုက်ပြန်ပြောင်းလိုက်เนาะကျွန်တော်တို့ဒီ polygon တွေမကောင်းရင်တစ်ခုမှတပ်ပြင်နောက်ဟာတွေအကုန်လုံးမှလိုက်ပြင်အဲနောက်ကျွန်တော်ဒီက texture တွေဆိုရင် sim line လို့ခေါ်တယ်ဆက်ရလေးတွေပေါ်ရင်ကျွန်တော် photoshop နဲ့ပြန်ဖုတ်အဲအဲ့လိုအဲ့လိုအဆင်တွေအရန် impedance အများကြီးလိုပါတယ်အဲ့ဆိုဒီ sims တစ်ခုရအောင်မလွယ်ဘူးเนาะအဲ့ဆိုဒီ sims တစ်ခုရအောင်တော်တော်ကြီးကိုခက်ပါတယ်အော်ဒီမှာကျွန်တော်နောက်ဆုံးတစ်ခုကျွန်တော်မိတာတစ်ခုကြံနေတယ်။ဘာလဲဆိုတော့ camera mesh software อ่ะအဲ့ဒါလည်းမဖြစ်မနေဘူး။ဒီသူ့ရဲ့ပထမဆုံးကျွန်တော်တို့အပြင်မှာရိုက်ထားတဲ့ shot နဲ့အပြင်မှာရိုက်ထားတဲ့ camera နဲ့အတွင်းက 3D camera နဲ့ကိုနှစ်ခုတသားတည်းဖြစ်အောင်ချိန်ပေးတဲ့ software ပေါ့နော်။ camera အစ်စ်နဲ့အတူကိုတူအောင်ချိန်ပေးတဲ့ software ဆိုပါစို့နော်။ camera mesh software အဲ့ဒါကကျွန်တော်ကတော့စင်အိုင်းဆိုတာကိုတုံးတယ်။အဲ့ဒါလည်း3-4မျိုးလောက်ရှိတယ်။ဒါပေမဲ့စင်အိုင်းကလောလောဆယ်အစင်ပြေဆုံးပေါ့နော်။အဲ့ဆိုတော့ဒါ software တွေကျွန်တော်တို့ဝင်လိုက်ထွက်လိုက်လုပ်ပြီးတော့ကျွန်တော်ဒီ sense တစ်ခုကိုဖန်တီးရတာပေါ့နော်။အဲ့ဆိုတော့ okay ဒါတွေအကုန်လုံးကိုကျွန်တော်တို့ဒီ blender တစ်ခုရဲ့အလုပ်လို့ရတယ်ဆိုရင်ကျွန်တော်ဒီကောင်ကဒါအဲ့တကယ်လုပ်လို့ရတယ်နော်။ဒီ blender တစ်ခုတည်းရတရားတွေအကုန်လုံးကိုကျွန်တော်လုပ်လို့ရတာဖြစ်ပါတယ်အဲ့ဒါဆိုတော့ဒီ software ကလုံးဝကျွန်တော်ထင်တယ်ဒီအဲတင်ဖို့တင်တဲ့ software တစ်ခုဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်မေးစရာရှိတယ်ဒီ ZBrush တို့ 3D Max တို့ Substance Painter တို့ဒါတွေ video တို့မတင်ရဘူးလားဆိုတင်ရတာပေါ့နော်အဲ့ဒါဆိုဒီခေတ်မှာတော့ဒါတွေကနာမည်ကြီးနေတယ်ပေါ့အဲ့ဒါဆိုတော့ဒီအပြင်မှာတခြား company တစ်ခုမှလုပ်မယ်ဆိုလို့ရှိရင်တော့တို့ကဒီ ZBrush ဆိုတာကိုတတ်ထားတယ်ဆိုရင်တို့ကအလုပ်ခံဒါပေမဲ့ Blender မှာကျွန်တော် ZBrush လို့ဆွဲလို့ရတယ်နော်အဲ Substance Painter ဆို Game Company တွေကတုံးတယ်အဲ့ဒါဆို Blender မှာလည်း Substance Painter လို့လုပ်လို့ရတယ်ဒီတစ်ခုတည်းနဲ့လုပ်လို့ရမှာဖြစ်ပါတယ်နော်အဲ့ဒါဆိုတော့ကျွန်တော်တို့ဒီ Animation ရတယ် Render လည်းရတယ် Video လိုမျိုးကျွန်တော် Cycle ဆိုတာပါတယ်နောက်ဒီမှာ Effect တွေလည်းကျွန်တော်တို့တစ်ခါရဲ့ပါတယ် Composition လည်းရတယ် Camera Mesh လည်းရတယ်အဲ့ဒါဒီ Software တစ်ခုတည်းနဲ့ရတာဖြစ်တယ်အဲ့တော့ဒီ software ကလောလောဆယ် company ကြီးတွေကဒီ software ကိုမပြောင်းသေးဘူးနည်းနည်းတော့ပြောင်းလာပြီပေါ့နော်အခုဗာလေ epic company ဆို epic လာပါလားမသိဘူးတခုဆိုရင် game company တခုဆိုရင်ဒီကောင် blender ကိုသူတို့ရဲ့ standard software ထဲမှာထည့်ပြီးသုံးနေပြီဖြစ်ပါတယ်စင်နာရီကသူတို့က interface တွေကသူတို့ကလောလောဆယ်မပြောင်းနိုင်သေးဘူးပေါ့နော်ပြောင်းလို့ဆိုတော့နည်းနည်းအချိန်ယူရတယ်လေလူတွေကို training ပေးရလို့ပါတော့ပေါ့ဒီဟာတွေကနည်းနည်းစွဲနေပြီဆိုတော့နှစ်ပေါင်းများစွာကြာနေပြီဆိုတော့ပြောင်းလို့ဒါပေမဲ့တစ်ချိန်ချိန်မှာပြောင်းလာတယ်အဲ့တော့အခုနေမှာတခြားကုမ္ပဏီမှာလုပ်မယ်ဆိုရင်တော့ data တွေကိုခွဲပြင်တော့ကိုယ့်အကူကိုယ်ပိုင်လုပ်မယ်ဆိုရင်တော့ဒီ blender အဆင်ပြေဆုံးဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်ဝါသနာရှင်နေအနေနဲ့ကျွန်တော်တို့ဒီ effect တွေအကုန်လုံးကိုစမ်းသပ်ကြည့်ခြင်းနဲ့ပေါ့နော်ကိုယ့်အကူအပျော်တမ်းလုပ်ရှင်နေလူတွေအကုန်လုံးကဒီ software ကိုတင်တင်ပါတယ်နောက်ဒီ software ကဒီ data တွေအကုန်လုံးကိုကျွန်တော်တို့လုပ်သွားလို့ရတာဖြစ်ပါတယ်ကျွန်တော်ဒီမှာနမူနာလေးပြမယ်အဲ့တော့ဒါကျွန်တော်တို့ပထမဆုံးဒါ blender software ပေါ့နော် blender မှာကျွန်တော်တို့ဒီ object ဒါဒီအခုဆိုရင်ကျွန်တော်တို့ဒါ 3D mesh မှာ
animation modeling လုပ်တဲ့မူဖြစ်ပါတယ်အဲဆိုတော့ငါတို့ဒီကနေပြီးတော့เนาะကျွန်တော်ဒီက sketch မှုလို့ပြောင်းလိုက်တာ ਨੇ ဒီကောင်ကကျွန်တော် ZBrush မှာဆွဲသလိုကျွန်တော် ZBrush Press နေနဲ့အတူပဲဖြစ်ပါတယ်ကျွန်တော်ဒီမှာလဲ Dynamesh လို့အမျိုးလေးအကုန်လုံးပါပါတယ်အဲ့ဒါ ਈ ਨੇ ကျွန်တော်တစ်ခါတည်းနဲ့ဆွဲသွားလို့ရပါတယ်เนาะ sketch လို့အမျိုးတော့ပါပါသေးတယ် sketch ကတကယ်တော့ဒါနဲ့ ZBrush မှာပေါ်တာမကြသေးဘူးပေါ့နော်ဒီနေ့မှမပေါ်ဘူးဒီ Blender မှာဆိုနည်းနည်းကြာတယ်အဲ့ဒါဆိုကျွန်တော်တို့လည်း Blender ကိုအခုမှသုံးတာပါဘာဖြစ်လို့လဲဆိုတော့ဒီ Blender 2.8 series ကြာမှာသူကသုံးလို့အဆင်ပြေသွားတာပါအရင်တော့သုံးလို့အဆင်မပြေပါဘူးအဲ့ဆိုတော့အခုနောက်ပိုင်းလောကအဆင်ပြေသွားလို့ကျွန်တော်ဒီ interface ပါလေကျွန်တော်ဒီကောင်နေနဲ့ပြောင်းသုံးနေပြီဖြစ်ပါတယ် 3D master နေနဲ့ဒိတ်ရောက်သွားပြီပေါ့နော်မသုံးဖြစ်တော့အဲ့ဒါဆိုတော့အဲကျွန်တော်ဒီကဒီကနေပြီးတော့ကျွန်တော် texture paint လို့ပြောင်းလိုက်တာတန်းနဲ့ဒါ substance painter မူဖြစ်သွားပြီเนาะဒါကျွန်တော်တို့ painting မူဖြစ်သွားပြီအဲ့ဒါ painting လုပ်ဖို့ဆိုတာသင်ရမှာတော့အများကြီးပဲပေါ့เนาะတို့ဒီပြင်မှာဒီ unreal လောက်တာတွေပါတယ်အဲ့ဒါတွေအကုန်လုံးကလည်းကျွန်တော် UVW UV editing ဆိုတာ UV editing เนาะ sculpting ဆိုရင်ဒါ ZBrush အဲ့ဒီ interface မှာရောတယ်သူကအကုန်ပြောင်းပြီးလုပ်နေတာကျွန်တော် compositing ဆိုတာ new နောက်ကျွန်တော်ဒီမှာမပြောခဲ့တာကြံသေးတယ် video editing မှာသွားလို့ရတယ်အဲ့တော့ဗီဒီယိုတည်တင်းရတော့ဒါဘာပြောဘယ်သူမှတော့လုံးလေးမလုပ်ပါဘူးဒီကောင်ကအဲ့လောက်ကြည့်တော့မကောင်းဘူးဆိုတော့ထက်ထွက်စရာလည်းမဟုတ်ဘူးဒါပေမဲ့လုံးလို့ရတာဟုတ်ကဲ့နော်အဲ့တော့ကင်မရာမက်ရှင်နော်ကင်မရာမက်ရှင်ဆိုတာကလည်းတော်တော်ခက်တဲ့ဟာတွေကိုကျွန်တော်တို့လုံးလို့ရပါတယ်ဆင့်အိုင်းမှာကျွန်တော်ဒီမှာပြောခဲ့ဆင့်အိုင်းမှာတော့လုံးလို့လုံးဖို့နည်းနည်းခက်တယ်ကျွန်တော် handheld ကင်မရာလေးနဲ့ကိုကာတွန်းရုပ်ကလေးလမ်းလျှောက်တဲ့ဟာလေးကိုကျွန်တော် website မှာအခုတင်ထားပါတယ်ဒီအောက်မှာပေါ့နော်အဲ့လေကကျွန်တော်တို့ဒီ blender နဲ့ camera မရှင်လုပ်ထားတာဖြစ်ပါတယ်အဲ့ shot မျိုးဆိုရင်ဒီ scene အိုင်းထဲတော့လုံးလို့ရှိရင်တော်တော်လေးခက်မှန်အောင်ပြပါဒီ blender နဲ့ကျွန်တော်လုပ်ကြည့်ထားပါတယ်လုံးဝ perfect ရပါတယ်အဲ့ဆိုတော့ဒီကောင်နောက်ပြီးတော့ကျွန်တော်မီးခိုးတွေရေတွေအကုန်လုံးလည်းဒီမှာလုပ်လို့ရရေလည်းလုပ်လို့ရတယ်မီးလည်းလုပ်လို့ရအဲ့ဆိုတော့ဒါကျွန်တော်တို့ blender software ရဲ့အားကြချက်ပေါ့နော်ကျွန်တော်တို့ဒီ blender software နောက်တစ်ခုကကျွန်တော်တို့အကျိုက်ဆုံးကပါလဲဆိုတော့လုတ်တင်တိုင်းเนาะကျွန်တော် blender ကို run လိုက်လို့ရှိရင်တောက်ခနဲ့နဲ့ကျွန်တော်တက်လာတယ် okay ပြီးသွားပြီအဲ့ဆိုတော့ 3d mesh 3d mesh ဆိုကျွန်တော်ဖွင့်လိုက်လို့ရှိရင်တရေအိပ်ပျော်ပါတယ်တရေအိပ်ပျော်တော့ကျွန်တော်အဲ့ဒါမတုံးတော့ကျွန်တော်တစ်ခါလေးအိပ်ငိုက်နေတဲ့အချိန်တွေဆိုဒီကောင်ဖွင့်ပြီးတော့ကျွန်တော်စောင့်နေကျွန်တော်အိပ်ပျော်သွားတာများတယ်အဲ့လောက်ကြာတယ်အဲ့ဆိုတော့တော်တော်ကြီးတော့အလုံးမဖြစ်တာနောက်ပြီးတော့သူက crash လေအရန်ဖြစ်တယ် crash ဖြစ်တယ်ဆိုတော့ blender ကိုပြတ်အောင်လို့ 3D မှာဆိုသူကခဏခဏပြုတ်ကြတယ်ပြုတ်ကြပြီးတော့ပြုတ်ကြတယ်ပြုတ်ကြရင်ပြန်ဖွင့်ရဲ့လောက်ကြာအဲ့ဆိုတော့လုံးဝလုံးဝအလုံးမဖြစ်ဘူးအဲ့ဆိုတော့အခုတုံးလို့မရသေးဘူးသူကဆိုတော့ပွင့်လာကျွန်တော်ကတုံးလို့မရသေးဘူးကြာကြီးဆောင်ရတယ်ဒါကျွန်တော်ဆက်ကဒီအခုဒီဆက်မှာကျွန်တော်ဥစ္စာတက်ထားတာဒီပါလေ SSDအဲ့ဒါဆို SSD တက်ထားရမှာဒီလောက်ကြာ UU distance ဆိုရင်ဒါလည်း3ဆလောက်ပူကြာသေးတယ်လို့ထင်တိုင်းရအဲ SSD တက်ထားတဲ့အဆက်မှာဒီလောက်ကြာတာဆိုတော့တော်တော်ကြီးကိုတော်တော်ကြီးကိုစဉ်းမိဖူကောင်းပါတယ်အဲ့တော့အခုနောက်ပိုင်းတော့ကျွန်တော်ဒီ AutoDeck ကထုတ်တဲ့ software တွေအကုန်လုံးရှောင်အဲအခုမှတုံးလို့ရတယ်ဒါပေမဲ့တစ်ခါလေးကြာရင်boss to go saying လေးအခုတော့မလေးအဲ 3D mesh နော် okay အဲ့ဆိုတော့အဲ့ဆိုတော့ကျွန်တော်တို့နောက်ပြီးတော့အဲ့ဆိုဒီ blender ဆိုတဲ့ software ကနောက်တစ်ချက်ကကျွန်တော်တို့ဒီ blender ကိုကျွန်တော်ဖွင့်လိုက်ရင်တောက်ခနဲ့ကျွန်တော်တို့တက်လာပြီလုံးဝပြုတ်မကြဘူး 3D mesh ဆိုတော့ကျွန်တော်ဆယ်ကာလောက်ပြုတ်ရဲ့ဆိုတာဒီကောင်မှာကျွန်တော်အခုလုံးနေနေတဲ့ project တွေအကုန်လုံးတစ်ခါမှပြုတ်ကြတာမရှိသေးဘူးအဲ့ဆိုတော့တော်တော်လေးအဆင်ပြေနောက်တစ်ချက်ကကျွန်တော်တို့ကဒီ software တွေအကုန်လုံးကကျွန်တော်ခိုးသုံးရတယ်အဲ့ဆို ZBrush ကျွန်တော်ဒေါ်လာ800လောက်ရှိတယ်နော်ပမာငွေနဲ့ဆို10သိန်းလောက်ရှိတယ်ဒီကောင်ကကျွန်တော်တို့9သိန်းလောက်ရှိတယ် Photoshop ကတော့ထားလိုက် 3D Max ဒေါ်လာ300လောက်ရှိတယ်ဒါမှမဟုတ်လက်သိချင်းနဲ့ပေးသုံးရင်ဒီလောက်ကိုကျွန်တော်တို့340လောက်မသိဘူး40ဆိုရင်တစ်နှစ်ကိုဒီနေ့ကို9သိန်းလောက်ကြာအဲလာစင်ချင်းနဲ့ပြင်ဝင်း3-4တောင်ရှိတယ်3-4တောင်ဆိုသိန်း450ပေါ့နော်ဗီဒီယိုရဲ့တိကျဒေါ်လာ2000ရှိတယ်2000ကျော်သေးတယ်အဲဆိုတော့ဒါသိန်း20
25 သိန်းလောက်ပါဒီကောင်လဲ1800လောက်ရှိတယ်ဒီကောင်လဲ3000လောက်ရှိတယ်ဒေါ်လာပြောတာဒီကောင်ကတော့ဒီကောင်လဲ300လောက်ပဲရှိတယ်သူကတော့သိစင်းကြီးအဲ့ဒါဆိုတော့ 3D program တွေကဒေါ်လာအဲ့လိုဥပမာ video ဆိုတာ 3D မှာသုံးရင် video မရှိရင်ဘာမှသုံးလို့မရအောင်အဲ့ဒါဆိုတော့ကျွန်တော်တို့ဒေါ်လာ1000လောက်သုံးရမှာတကယ်တရားဝင်သုံးမယ်ဆိုကျွန်တော်တို့ခိုးသုံးတယ်ဘာပြောခိုးသုံးလဲဆိုတော့ကောင်းတာတော့မဟုတ်ဘူးလေအဲ့ဆိုတော့ဒီကောင်လုံးဝ free နော်အဲ့ဆိုတော့ပထမဆုံးကျွန်တော်တို့ဥစားပေါ့အသုံးတင်တဲ့အချက်တရားဝင်ကျွန်တော်တို့ commercial မှာပါကျွန်တော်တို့ free သုံးလို့ရအဲ့ဆိုတော့အခုဒီနေ့ပဲ download လုပ်ပြီးတော့စမ်းကြည့်လိုက်နော် blender.org download ဆိုတဲ့ site ကိုသွားပြီးတော့အဲ့ဒါကျွန်တော် download လုပ်လိုက် download site ကဘယ်လိုလဲ129 megabyte ပဲရှိတယ်တည်တည်လေးပဲပြီးရင် double click နှိပ်လိုက်နော်ဘာမှလဲ login လည်းလုပ်စရာမလိုဘူး account လည်းလုပ်စရာမလိုဘူးကျွန်တော်လုံးဝ free ပေးထားတယ်ပြီးတော့ဘယ်သူ download ဆွဲသွားဆိုတော့လေဘာစင်းမှလုံးမထားဘူးနော် okay လုံးဝ commercially free ဖြစ်ပါတယ်နော်အဲ့ဆိုတော့လက်တွေ့အခုပဲဒါလေးကိုကျွန်တော် download လုပ်ပြီးတော့ double click ကြာတာ EAC ဘန်ကို double click နှိပ်ပြီးတွင်းလိုက်ပြီးရင်လက်တွေ့စမ်းသပ်ကြည့်လို့ရပါပြီဒီလိုဆိုရင်တော့ဒီ blender ဘာလေးလုပ်လို့ရလဲဆိုတာကိုအကြံမင်းတော့နားလဲသွားပြီးထင်ပါတယ်